ยาดิยาดิไลฟ์ลุ้นโลยาดิกัมเบน่าไลน์อ่ะด้วยล่ะติโมอปอหานี่เบยอ่ะแม้ไม่ติด Wi-Fi แลนเบยอ่ะชอบบ้านนี่ล่ะกูเรียกอะหลอกกองน่ะพี่ล่ะบีน่าบ้าไม่ใช่ Wi-Fi อึดจี้ยาดิ IP ได้ IP ได้กูเรียกอินเทอร์เน็ตอะหลอกกองน่ะติโมดาอปอญินซงอญินซงอ่ะนี่ภิโรบีมาชื่อดิเบน้ามามันไม่ติด Wi-Fi แลนพั้นน่ะมีเด้อจ้ะအိုးရောက်ရှိနေတာဘူဆန် train to busan ရဲ့ဘူဆန်မြို့တော်ကြီးကိုရောက်ရှိနေပါတယ်လို့ကန့်ကတ်ထားပါတယ်ဟောဒါဘူဆန်မြို့ပါထုံးစံတိုင်းတောင်နေနေပေါ့ဗျာနော်တောင်နေပတ်ချံကဝန်းရံထားတယ်ကိုရီးယားမှာဟောဒီကောင်းဒီမှာတောင်နဲ့ကြီးပဲရှိတယ်အဲ့ဒါတော့မှလန်ထွက်နေအောင်တိုးတက်တယ်ဟောအားမှာကိုနေနာပူကိုနေနာပူညနေပတ်ပြောင်းရိုက်တယ်အေးရာနေဘူးတော့ဘောဘယ်မှမသိရ Wi-Fi နဲ့ဖမ်းပြီးတော့ live လွှင့်တာတော့ရှယ်ပဲဘုရားတော့ရမမိမအောင်ကြောက်အောင်အဘူဇံမြို့တော်ကြီးဗျာဘယ်ဒီကူကြီးနော်ကန်းကတော့မစင်းရအောင်ထုံးစံတိုင်းကန်းကတော့မစင်းရအောင်နည်းနည်းလေးချက်ကြည့်လိုက်ဟာ okay okay good goodလမ်းပြ Wi-Fi live round လွှင့်လို့ရတယ်ဗျာဘယ်မှမသိတဲ့ Wi-Fi နဲ့ live လွှင့်လို့ရတယ်နထွန်းဒါကျွန်တော်ရန်ကုန်မှာဆိုတဲခွင်းတဲခွင်းအမ်တဲခွင်းဒါတဲခွင်းပဲတဲခွင်းပဲတဲလာဘုံမှာ back back အမ်အဲ့ back ကနေရောတဲရီတဲလာတယ်ပြီဒီမှာလာပုံနေဒီမှာကျွန်တော်တို့ထော်လာကြီးနဲ့မဟုတ်ဘူးထော်လာကြီးနဲ့မဟုတ်ဘူးအမဘဖိုးတွေနဲ့နော်ဘဖိုးတွေနဲ့ကွက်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 သူကောက်တင်ပြီးတော့အမတဲဒီပါတင်တဲ့ကားကလည်းဆောင်ရမ်းမိုက်တဲ့အလုံးပိတ်အဖုံးနေပါရင်လည်းနော်လမ်းပိတ်ကြရတဲ့အကြောင်းမရှိဒီမှာကြည့်လိုက်ဒီမှာတဲဒီပါထားတဲ့နေရာလုံးဝအလံဝါးနေတယ်တဲ့ဝါးနေလည်းမတက်နိုင်ဘူးလမ်းမေးကလမ်းမေးကလမ်းမေးက Wi-Fi နဲ့ line လွင့်နေတာဝါးလည်းမတက်နိုင်ဘူးအဲ့ဒီမော်ဒီဝင်လာပြီအခုညာဘူးတောင်းနေရရှိတယ်နော်ဒီဝါးနေနော်အဲ့မဲ့အဲဘာပြောရမလဲဆိုတော့သူကသူရဲ့အားနည်းချက်ကပါဆိုတောင်နဲ့ရေပဲရှိတယ်ကွာဒါပေမဲ့အဲ့ဒီအားနည်းချက်ကိုပဲသူတို့ကအာတချက်ဖြစ်ဖန်တီးတယ်အတောင်တွေဖြိုချတယ်စိတ်ကန်းတွေစောက်တယ်တောင်တွေဖြိုချဖို့အတွက်ဆိုတာကျွန်တော်စိတ်ကူးပေါ့နော်ကျွန်တော်အတွေးပေါ့အာဒီကောင်လေးလုံလောက်ရီကအများကြီးဆိုင်မယ်အုံနောက်တွေအများကြီးသုံးရမယ်အဲ့တော့ကြွက်သားကြွက်သားကျွန်တော်ကြွက်သားတွေကလက်ကျင်မှန်အများကြီးတန်မာလာတယ်လို့ပဲအုံနောက်ကြွက်သားကလည်းလက်ကျင်မှန်အများကြီးတန်မာလာပဲဒီကောင်လေးကဒီကောင်လေးမှာရှိတယ်လူဆွမ်းဟာအရင်မြင်ကိုပဲတုံးတယ်တခြားတန်ရသာရမရှိရတော့ကြောင့်မလို့လူတွေကိုပဲလူတွေနဲ့ပဲဗျာလူရဲ့ပုံစံညံသွန်းကိုပဲတကုံညှစ်ပြီးတော့ဒီကောင်လေးကတိုးတက်လာတဲ့အတိုင်းအကျွန်တော်နိုင်ငံတန်ရသာရပေါ်တယ်အဲ့တန်ရသာရပေါ်လို့ကြိုင်တက်တယ်နော်ဆိုသူတို့မှာတန်ရသာရမရှိဘဲနဲ့ဒီကောင်လေးချမ်းသာနေတာအတန်သာရထောင်ချောင်းမမိလို့ပါဗျာရှင်းပြောရအောင်ကျွန်တော်ကတန်သာရထောင်ချောင်းမိနေတာအဲ့လိုပဲပြောအောင်တောင်ပဲကြီးဗျာအဲ့တောင်ဖြိုတယ်ဖြိုတော့ဒီကောင်ကျွန်တော်ထင်တာတော့အဲ့ဆောင်းမှာတောင်တွေကိုဖြိုရင်းနဲ့ဒီကောင်နေတက်မှာလာတယ်ထင်တာပဲဗေနိုင်ငံလေးတဲ့ကိုရီးယားပူဆန်းပါခင်ဗျာမမီးကလည်းမတက်နိုင်ပါဘူးခင်ဗျာကျွန်တော်လမ်းမီးက Wi-Fi နဲ့လွှင့်ပေးနေတာဗျာ sorry မမီးရေတင်မော Wi-Fi အဲ့လောက်မကောင်းဘူးနေရာတော့မရွှေ့ရွှေ့ရလမ်းကပျောက်သွားပါWi-Fi free ပေးတာမဟုတ်ဘူးကိုမျိုးဝင်းသူကြီးအဲ့ဒါလမ်းမေးကဘယ်မှမသိရဲ့ Wi-Fi ကိုတင်မောရဲ့အပေါ်ဆုံးတက်နေလမ်းဖမ်းတာညလမ်းဖမ်းနေတာဗျာတခြင်းဘလောက်လဲမသိပါဘူးဗျာတဲတခြင်းဘလောက်လဲကျွန်တော်မသိပါဘူးဗျာအကိုရီးယားပါခင်ဗျာကိုရီးယားပါကိုရီးယားဘူဆန်းပါခင်ဗျာကိုရီးယားဘူဆန်းပါဗျာဟမ်ကျွန်တော် Wi-Fi မိတဲ့နေရာလေးကလမ်းလွှင့်နေရတော့ကြောင့်မလို့အမြင်ဝါးဝါးလဲမတက်နိုင်ဘူးဗျာဟုတ်ဆုံးလားတိုက်ကြီးတုံးလို့ဟာကျောင်းအန်ဟောတာအဲ့လားပဲကိုရီးယားအင်တာနက်ဒီကောင်နိုင်ငံအင်တာနက်ကကျွတ်စီဆောင်းအမိုင်အဲဘယ်မှမသိ Wi-Fi တော့ဘယ်တော့အဆောက်အုံလည်းမရှိဘူးနော်ငါအဆောက်အုံမရှိဘူးဆောက်အုံမရှိသင်မော Wi-Fi လည်းမဟုတ်ဘူးကူးလွင့်နေတာအဆောက်အုံလည်းမရှိဘူးနော်ဒါပေမဲ့ Wi-Fi မိနေဘယ်မှမသိတောင်ဝကမိတယ်လို့တောင်ဝကမိတယ်လို့မတောင်နေကြီးပဲကြည့်လိုက်အဲ့တောင်နေတဲ့ဟိုဒီကောင်လေးကအဲ့မှာ
ตายาနေတာဆောင်းအလုံးလုံးတဲ့နိုင်ငံဗျာကိုရီးယားရှင်းပြောရရင်တော့နော်ဆောင်းအလုံးလုံးတဲ့နိုင်ငံကျွန်တော်တော့ကြိုက်တယ်ကြိုက်ရဲဆိုတော့ဒီကောင်နေစိတ်တဲ့ကိုကြိုက်အဲဒါမဲ့ဟိုတာချာရတော့ never ရိုင်းတာပြူတာညမာအနေနဲ့တော့ရိုင်းတာပြူတာဘာညာရှိရင်လည်းရှိမှာပါဗျာကျွန်တော်တို့ကတော့ကိုရီးယားနဲ့တွဲနေကြဆိုတိတ်စိုးစိုးဝါးကြီးလည်းတိတ်ခံစားမနေတော့အဓိကဒီကောင်နေရဲ့အလုံးလုံးတဲ့စတိုင်ကိုကြိုက်တယ်စိတ်တဲ့ပိုင်းမှာကြောမှုကိုကြိုက်တယ်ဟောလေအလုံးကိုမြန်မြန်မြန်ကြိုက်တယ်မြန်မြန်မြန်ကြိုက်တော့ဗာဖြစ်လဲဆိုတော့မြန်မြန်မြန်ပြီးတာပေါ့ဗျာဒါဆောင်းဝန်းဆောင်းဝန်းလှုပ်တယ်အလုပ်ကတော့အကျွန်တော်တကြီးတွေပြောတဲ့ပုံရတော့သူတို့ကအရင်တော့ငတ်ခဲ့ဘူးတယ်ဗျာအာလူစားပြီးတော့အလုပ်လုပ်ခဲ့ရတာဗောနော်သူတို့ကိုရီးယားစစ်ဖြစ်ပြီးတော့တောင်းတမ်းမြောက်ကွဲပြီးတော့ဆိုတော့ဒါကြောင့်မလို့သူတို့ကအလုပ်ကိုအရင်ကြိုးစားတယ်နော်ဒီနေ့ဒီချိန်မှာတော့အင်တာနက်နဲ့ပတ်သက် ID ဒီမြန်မာနဲ့ပတ်သက်ရင်ကိုရီးယားလုံးဝထိတ်တန်းပါနော်အဲ့တော့အာကျွန်တော်ဒီနေ့ live လွှင့်ရင်းနဲ့ပြောချင်တာကတော့ကျွန်တော်တို့မှာအားနေချက်တွေအများကြီးရှိတယ်ဗျာအဲ့ဒီအားနေချက်တွေကနေပြီးတော့ကျွန်တော်တို့ပြန်ပြီးတိုးတောင်းအောင်လုပ်အောင်မတက်နိုင်ဘူးဗျာခင်းနဲ့စနစ်နဲ့အချိန်ကြီးရတော့အဲလက်ရှိကတော့ကျွန်တော်တို့နိုင်ငံကတော့အောက်ပါဘူးနော်အဲသူတို့တော့ဗျာနှစ်30ဒါနှစ်30တွင်ဟုတ်တယ်အဲကိုရီးယားဖိုးကြီးတွေပြောတဲ့ပုံရဆိုကိုရီးယားနိုင်ငံထိတ်တန်းပြန်ရောက်လာတာနှစ်30အတွင်းအားလုံးယုံပြီးတော့ရောက်လာကိုယ်ဆိုပတ်သက်ကြီးယုံပြီးတော့လူတယောက်လုံနိုင်တဲ့ခွန်အားအပြည့်အဝသုံးပြီးတော့ဗျာတင်ပါလောက်ချိန်များကျွန်တော်ရှင်းနိုင်ရင်ဆိုရင်ဒီဝန်နဲ့16နိုင်လောက်လုတ်ပြီးတော့ဒီလိုနေထားရောက်လာတော့အာလူးစားပြီးတော့အလုတ်လှုပ်ရတဲ့အဆင့်ကနေပြီးတော့ဒီလိုနေထားရောက်လာတယ်အခုကိုရီးယားဆိုတာဘာပဲပြောအာရှထိပ်သီးနိုင်ငံဖြစ်သွားပြီကမ္ဘာပေါ်မှာလည်းအင်တာနက်အမြန်ဆုံးလုံအောင်အဲ့ဒါကျင်းတည်တယ်ဗျာကိုရီးယားရဲ့ဘယ်လန်းရှော့ရှော့ခမရ Wi-Fi မိတယ်ကျွန်တော်ကရှော့ပြီးတော့တည်တယ်ဒါပဲအားလုံးကိုကျေးဇူးတင်တယ်ဘာမှမပြင်းလို့ live လွှင့်လို့ရမလားလို့စမ်းကြည့်တာရတယ်ဗျာအာကိုဇိုလင်းကိုဇိုလင်း line မှာရှိနေရလားအေးလူစုမိမနာနှံ့နေလားကျွန်တော် live တော့လာကြည့်နေသေးဘူးဆန်းရောက်နေရဆရာကြီးဘူးဆန်းရောက်နေတာဘူးဆန်းရဲ့ဘယ်ပုံမှန်မသိပါဘူးဗျာအဲ့ဂျောင်းနဲ့ပုံမှန်လာကက်ပြီးတော့စီချပြတ်တက်တော့ဆရာကြီးကုသိုလ်လင်းပြန်တက်တော့တင်မောမိမနာရေကပ်နေတယ်ဒါပဲအားလုံးကျေးဇူးတင်တယ်